Hello everyone. NHT channel ရနေ ပြန် လို့ ကြိုဆို လိုက် ပါ တယ် ကျွန်တော် အခု လုပ် ပြ မှာ တော့ Spotify account ဖွင့် ပြ မှာ ဖြစ် ပါ တယ် Spotify ဖွင့် တဲ့ အခါ မှာ ကျွန်တော် ဒီ Tamme app လို့ မယ် ကျွန်တော် တို့ Spotify app လို့ မယ် Aven VPN လို့ မယ် အဲ့ app တွေ ရဲ့ link ကို လည်း ကျွန်တော် description မှာ အကုန် ထည့် ပေး ထား ပါ မယ် ကျွန်တော် ရဲ့ channel လေးကို subscribe လုပ် ရသေးလို့ subscribe လုပ် သွား ပြီး မြေတား ရက် ခံ ပါ တယ် အဲ့ ဆိုရင် ကျွန်တော် တို့ အရင် ဆုံး VPN ချိန် မယ် ဘို ဆိုရင် ဗျာ ကျွန်တော် တို့ ဒီ Aven VPN နေ ထိုင်း ဆ ဘာ နေ ဝင် ပြီး ချိန် ရတယ် ဗျာ အခု နောက် ပိုင်း က ကြတော့ ဗျာ app ကဲ update တွေ ကြောင့် ကျွန်တော် တို့ အဲ့လို မျိုး direct ကြီး တန်း လုပ်လို့ မရ တော့ VPN အခြား VPN တစ်ခု နဲ့ အရင် ဆုံး VPN ခံ ပြီး တော့ မှ ကျွန်တော် တို့ login တစ်ခါ ဝင် ကြည့် ရတယ် login တစ်ခါ ဝင် ကြည့် လို့ အဆင် မ ပြေ တော့ ဘူး အဆင် မပြေ ဘူး ဗျာ အပေါ် မှာ တို့ VPN တုံး ထား ရ ဆိုတာ ဟော တို့ ပြ တယ် ပြ တဲ့ ခါ ကျရင် ပြီး တော့ မှ Aven VPN နေ ဝင် ချိန် မှာ ရ တာ ဗျာ အဲ့ဒါ ကြောင့် ကျွန်တော် အကုန် တေချာ အသေး စိတ် လုပ် ပြ မယ် နော် အဲ့ဆို ကျွန်တော် တို့ VPN Psiphon ကို အရင် ဆုံး ဝင် မယ် ဝင် ပြီး ရင် ဒီ server မှာ ကျွန်တော် တို့ India ဖြစ် ဖြစ် American ဖြစ် ဖြစ် လုပ် လိုက် ပါ ကျွန်တော် အခု လက်ရှိ American နဲ့ ပဲ ပြ ပါ မယ် အဲ့ဆို ရင် ကျွန်တော် တို့ ပြီး ရင် ဒီ Tamme တဲ့ ဝင် မယ် Tamme တဲ့ ဝင် ပါ ရင် ဒီက mail လေးကို ကျွန်တော် copy ယူ မယ် ပြီး ရင် ကျွန်တော် တို့ Spotify နဲ့ ကို သွားမယ် sign up free ကို နှိပ် မယ် ကျွန်တော် တို့ ဒီ mail လေးကို paste နှိပ် လိုက် မယ် next နှိပ် မယ် ဒီ password ကို ကျွန်တော် mail ဟာ လေး ပဲ ပြန် ထည့် လိုက် မယ် okay အဲ့ဆို birthday ပေါ် လာ ပြီ no now နှိပ် အဲ့ နေရာ ပေါ် လာ တဲ့ ခါ ကျွန်တော် no now နှိပ် ပြီ save password ဆိုရင် အဲ့ password ကို ကို ဒီ device ထဲ မှာ save ထား လို့ ဖြစ် သွား တယ် အဲ့ ကြတော့ no now ကို နှိပ် နော် save ထား မှာ ဖြစ် တော့ ပေါ့ ဗျာ အဲ့ ပြီး ရင် ကျွန်တော် တို့ က day ရွေး မယ် ကိုယ့်ရဲ့ ဝေးတဲ့ရက်ကလိုင်းနှစ်ကပေါ့ဗျာကျွန်တော်မေးဒီလိုပေါ်လာတဲ့ခါကျရင်ကျွန်တော်တို့ဒီမှာအဲ့လိုလေးပေါ်လာမယ်ဗျာအဲ့လိုပေါ်လာခဲ့ကျရင်ချိုးဟာတွေကြောင့်ကျွန်တော်တို့ဒီမှာအဲ့လို့အပေါ်မှာတစ်ခုအမှန်ချစ်ဖို့ပေးတယ်ဗျာအဲ့လို့လိုက်တူ prefer ဆိုတဲ့ဟာနဲ့ဒီရှဲမိုင်ရီဂျစ်စတာရင်းဆိုတဲ့ဟာနှစ်ခုပေါ်လာတယ်ပေါ်လာတဲ့ခါကျရင်ကိုကဒီကျွန်တော်တို့ဟိုအိုင်ဝိုလိုက်တူ prefer အပေါ်ဟာလေးကိုနှိပ်ရမယ်ဗျာအပေါ်ဟာမရှိတော့ကျွန်တော်တို့ဒီဟာလေးကိုအမှန်ချစ်စရာမလိုတော့ဘူးကျွန်တော်တို့တန်းပြီးတော့ create account နှိပ်ရုံပဲအဲ့လိုမျိုးပေါ်လာတယ်အဲ့လိုမျိုးပေါ်လာတဲ့ခါကျရင်ဒါအခုတော်တော်များများဖြစ်နေတာအဲ့လိုမျိုးဖြစ်နေတာအဲ့ဒါအတွက်ကျွန်တော်တို့ကဒီ app ကနေဖွင့်လို့မရဘူးမရတဲ့အတွက်ကျွန်တော်တို့ကစာဖာရီရဲ့ကိုသွားမယ်စာဖာရီမှာကျွန်တော်ဒီဖွင့်တဲ့ link ကိုလည်းကျွန်တော်ထည့်ပေးထားပါမယ် ကျွန်တော် Spotify နဲ့ဝင်သွားပါပြီ အမြောက်လေး နှိပ်မယ် ကျွန်တော် ဒီ ချောင်းလေး 3 ချောင်း နှိပ်လိုက်မယ် နှိပ်ပြန် ကျွန်တော် ဒီမှာ login and sign up ကရှိရ အဲ့ကြ ကျွန်တော် sign up လေးကို နှိပ်မယ် နှိပ်ပြီးတဲ့ခါကျရင် ကျွန်တော်တို့ NR UI email မှာ ခုန mail လေးကို ပြန် ထည့်မယ် နောက်ကဆိုရင်ပြန် ကျွန်တော် app ကနေ တန်း ဖွင့် လို့ ရတယ် အခု နောက်ပိုင်း က တို့ရဲ့ ဒီ rules တွေ ਆ များ လာတဲ့ ခါ ကျတော့ app ကနေ ဖွင့် လို့ မရတော့ ကျွန်တော် website တွေ ਆ ဝင် မှာ ရတော့ တယ် အဲ့ကြ paste နှိပ်မယ် ကျွန်တော် create account မှာ ကျွန်တော် mail ကို ထည့်မယ် mail လေးကို yeyak.com.net profile မှာ edit ဒီ ကျွန်တော် ဟိုပါ ပေါ့ profile name profile name မှာ ကျွန်တော် ကိုထားချင် level လေး ထည့်လို့ ရတယ် ဗျ လာ မှာ ကျတော့ ကိုယ့်ရဲ့ date မွေး ကိုယ့်ရဲ့ ဒီ မွေး တက်ကလေး ကို အမှန် ထည့် လဲ ရတယ် မ ထည့် လဲ ရတယ် အဲ့ဒါ ပြဿနာ မဟုတ် ဗျ okay အဲ့ကြ ကျော် ဒီမှာ mail နှိပ်မယ် I am not a robot robot ဖြစ်တဲ့ အကြောင်း ကျော် တို့ ဒီမှာ သူတို့ choice sky မှာ အဲ့ choice မှာ ကျော် တို့ ရွေးမယ် အဲ့ကြ ကျော် တို့ ဒီမှာ sign up လုပ်မယ် အဲ့ကြ ကျော် တို့ သူတို့ ဒီ port ဒီလို ပေါ်လာမယ် ပေါ်လာတဲ့ ခါ ကျရင် ကျော် တို့က ပြန် ထွက်မယ် ခုန ဒီ Aven VPN လေး တွေ ဝင်မယ် ပြီး ရရင် ကျော် တို့ ဒီမှာ ထိုင်း server လေးကို နှိပ် ထိုင်း server နှိပ် ဒီဟာ လေးကို နှိပ် လိုက် ကျွန်တော် ဒီနာဟာ လေး အဲ့ဒါ လေးကို နှိပ် လိုက် နှိပ်ပြီးရရင် connected ဖြစ်တဲ့ အချင်းလေးကို ခဏ ဆောင်မယ်
ကျွန်တော်အခုလုပ်ပြမှာကတော့စပိုးလိုက်ပါတယ်ကျွန်တော်အခုလုပ်ပြမှာကတော့စပိုးလိုက်ပါတယ်ကျွန်တော်အခုလုပ်ပြမှာကတော့စပိုးလိုက်ပါတယ်ကျွန်တော်အခုလုပ်ပြမှာကတော့စပိုးလိုက်ပါတယ်ကျွန်တော်အခုလုပ်ပြမှာကတော့စပိုးလိုက်ပါတယ်ကျွန်တော်အခုလုပ်ပြမှာကတော့စပိုးလိုက်ပါတယ်ကျွန်တော်အခုလုပ်ပြမှာကတော့စပိုးလိုက်ပါတယ်ကျွန်တော်အခုလုပ်ပြမှာကတော့စပိုးလိုက်ပါတယ်ကျွန်တော်အခုလုပ်ပြမှာကတော့
နော်နောင်းလေးကိုဒီနော်နောင်းလေးကိုနှိပ်ပေးအဲဆိုရင်ကျွန်တော်တို့ဒီမှာ Spotify အကောင့်လေးတစ်ကောင်ဖွင့်ပြီးသွားပြီဖြစ်ပါတယ်အဲဆိုရင်ကျွန်တော်တို့ဒီအကောင့်ကိုပြန်ပြီးတော့ App ထဲမှာပြန်ပြီး Login ပြန်ဝင်မယ်အဲဆိုကျွန်တော်ပြန်ထွက်မယ် Spotify နဲ့ကိုပြန်ဝင်မယ်ဝင်ပြီးသွားရင်ကျွန်တော်ဒါတွေကိုဒါလေးကိုဗျာပြန်မထွက်ဖဲနဲ့ဒီလိုတစ်ခါရှင်းပြီးပြန်ဝင်လဲရတယ်အဲ့ကြတော့ဒီအောက်ဆုံးကဒီ login ကိုဝင်လိုက်မယ် login ကိုပြီးသွားရင်ခုနကမေးကိုထည့်မယ်ပြန် yeyak 6032 login မှာ spotify ကောင်းလေးပွင့်လာပါပြီ we canစတင်ပြီးပါ drag တန်းနဲ့ဒီလိုပေါ်တဲ့ခါကျတော့ကျွန်တော်နောင်းလေးနှိပ်လိုက်မယ်နောင်းနောင်းလေးထပ်နှိပ်ပေးမယ်အဆိုရပါပြီကျွန်တော်တို့ Spotify အကောင့်လေးဖွင့်လို့ရပါပြီအဆင်မပြေတာရှိတယ်ဆိုရင်ကျွန်တော်ရဲ့ Facebook page မှာရော Telegram မှာလာရောက်မေးမြန်းလို့ရပါတယ်ကျွန်တော်ဗီဒီယိုတိုင်းမှာကျွန်တော်ရဲ့ဒီpage link ရော telegram link ရောကျွန်တော်ထည့်ပေးထားပါတယ်ကျွန်တော်ရဲ့ channel ရဲ့ description မှာလည်းကျွန်တော်ထည့်ပေးထားပါတယ်အမှန်တမ်းလာမေးပါရပါတယ်ကျွန်တော်အကုန်သေချာပြောပြပါမယ်ကျွန်တော်ရဲ့ channel လေးကို subscribe လုပ်ပါသေးတယ် subscribe လေးလုပ်ပေးသွားဖို့မေတ္တာရက်ခံပါတယ်အားလုံးကျေးဇူးတင်ပါတယ်